မင်္ဂလာပါရှင်နိုင်ငံတကာသတင်းအနေနဲ့ဂျာနေဝါရာကိုဆက်လှုပ်ပြီး NATO နဲ့ Sweden ပူးပေါင်းပြီးဆိုတဲ့သတင်းကိုပြပြချင်ပါတယ် Sweden ဟာ American နိုးဆောင်တဲ့မြောက် Atlantic စာချုပ်အဖွဲ့ NATO စစ်မဟာမိတ်နဲ့တရားဝင်ပူးပေါင်းသွားခဲ့ပါပြီနောက်ဆုံးအစိမ်းအပိသက်ကိစ္စတွေကို Sweden ဝန်ကြီးချုပ် Ulf Kristersson က American နိုင်ငံ Washington DC မြို့တော်မှာတွားရောက်ဆွေးနွေးညှိနှိုင်းပြီးတဲ့နောက် Sweden ဟာ32ခုမြောက် NATO အဖွဲ့ဝင်နိုင်ငံဖြစ်လာပြီဆိုတာကိုမတ်လ9ရက်နေ့မှာအတည်ပြုကြေညာခဲ့ပါတယ်အခုဆိုရင်နေတို့ဟာသမိုင်းတစ်လျှောက်ဘယ်တော့မှနေမှာမတူအောင်ပုံမခိုင်မာအားကောင်းလာပြီလို့အမေရိကန်သမ္မတဂျိုးဘိုင်ဒန်ကလည်းကြွေးကြော်ခဲ့ပါတယ်ဆွီဒန်ဝန်ကြီးချုပ်ကနေတို့ရဲ့ညှိညွတ်မှုသွေးစည်းမှုတွေဟာဆွီဒန်အတွက်လမ်းပြအလင်းရောင်ဖြစ်လာမယ်လို့ယုံကြည်ကြောင်းပြောပါတယ်ရုရှားကယူကရိန်းကိုကြွေးကြော်ဆစ်ပြုခဲ့တဲ့နောက်ဆွီဒန်နဲ့ဆင်လန်နိုင်ငံတွေဟာကာလရှည်ကြာကင်ဆယ်ခဲ့တဲ့ဗမ်မလိုက်ဝါဒကိုစွန့်ပယ်ပြီးနေတို့နဲ့ပူးပေါင်းဖို့စီစဉ်ခဲ့ပါတယ်ဒါပေမဲ့လည်းနေတိုးမဟာမိတ်အဖွဲ့ဝင်တခုဖြစ်တဲ့တူရကီနဲ့ဟန်ဂေရီတို့ကဆွီဒန်နဲ့မူဝါဒရေးရာတည်မှမှုတွေရှိနေတာကိုအကြောင်းပြုပြီးကန့်ကွက်ခဲ့တာကြောင့်ဖင်လန်ရဲ့နေတိုးအဖွဲ့ဝင်ခွင့်ပဲအထမြောက်ခဲ့ပြီးဆွီဒန်ကတော့ကြန့်ကြာနေခဲ့တာပါအမေရိကန်နဲ့တခြားနေတိုးအဖွဲ့ဝင်တွေကလာပေါင်းအတော်ကြာအောင်အခြေအလဲညှိနှိုင်းမှုတွေအပြီးမှသာတူရကီကကန့်ကွက်မှုတွေရုပ်သိမ်းပြီးဆွီဒန်အတွက်အမိစိမ်းပြပေးခဲ့တာဖြစ်ပါတယ်ဟန်ဂေရီကလည်းဆွီဒန်ဟာသူတို့နိုင်ငံအပေါ်ရလုံးတဲ့ဆက်ဆံမှုတွေရှိခဲ့ကြောင်းဆွဆွဲ့ပြီးကောက်ကွက်နေမှုကိုမကြသိခင်ကမှရုပ်သိမ်းပေးခဲ့တာပါနေတို့အတွင်းရေးမှူးချုပ်ကတော့ဆွီဒန်လိုဆွဲဆောင်ရေးမြင့်မားတဲ့လက်နက်ကအဖွဲ့အစည်းတစ်ခုကောက်ကွက်ရေးနည်းပညာဆိုင်ရာထိပ်တန်းနိုင်ငံတစ်ခုရဲ့ပေါင်းစည်းမှုကြောင့်စစ်မဟာမိတ်အဖွဲ့ဟာပိုအားကောင်းပြီးပိုလုံခြုံလာမယ်လို့လူမှုကွန်ရက်မီဒီယာ X မှာရေးသားထားခဲ့ပါတယ်ကိုရိုင်းကနေတို့အဖွဲ့ဝင်ဖြစ်ခွင့်ရရေးစူးစမ်းနေတဲ့ယူကရိန်းသမ္မတဗိုလိုဒီမာဆရမ်စကီကလည်းနေတို့နဲ့ဆွီဒန်ပေါင်းစည်းမှုကိုကြိုးဆိုခဲ့ပြီးမကောင်းဆိုဝါရုရှားရဲ့ချင်းချောက်မှုကနေနောက်ထပ်နိုင်ငံတစ်ခုပိုပြီးလုံခြုံလာပြီလို့မှတ်ချက်ပေးခဲ့ပါတယ်။တစ်ဖက်မှာတော့ရုရှားကဗမ်မလိုက်နိုင်ငံအဖြစ်ကနေနေတိုးနဲ့ပေါင်းစည်းထားတဲ့ဆွီဒန်အပေါ်ပိတ်ဆို့အရေးယူတုံ့ပြန်မှုတွေစီစဉ်နေကြောင်းပြောကြားခဲ့ပေမဲ့အသေးစိတ်ကိုတော့မထုတ်ပြန်သေးပါဘူး။နေတိုးရဲ့ပြန်နှံ့ချက်တွေအရအဖွဲ့ဝင်နိုင်ငံတစ်ခုကိုစစ်ရေးအရကျူးကျော်မှုခံလာရရင်ကျန်တဲ့အဖွဲ့ဝင်တွေအားလုံးကကိုယ်တိုင်တိုက်ခိုက်ခံရတယ်လို့သဘောထားပြီးတုံ့ပြန်ရမယ်လို့ဖော်ပြပါရှိပါတယ်။နေတိုးဌာနချုပ်မှာဆွီဒန်အလံကိုပါတရားဝင်လွှင့်တင်မှုကိုတော့နောက်မဲ့သတင်းပတ်အစောပိုင်းမှာလှုပ်ဆောင်ဖို့စီစဉ်ထားတယ်လို့သိရပါတယ်ရှင်။ကလေးဘဝအစရက်ပေါင်းတစ်ထောင်ကဘာကြောင့်ရည်ကြည်သလဲ။ကိုဝင်ဆောင်တရေစတဲ့ခြင်းကနေကလေးအသက်နှစ်နှစ်ထီကာလကိုဘဝအစရက်ပေါင်းတစ်ထောင်လို့သတ်မှတ်ထားပါတယ်။ရက်တစ်ထောင်တွင်ကလေးအုံနောက်က80ရာခိုင်နှုန်းဖွင့်ပြတာဖြစ်လို့ဒီကာလတွင်အာဟာရဖွင့်ပြအောင်ကြွေးမယ်ဆိုရင်ကလေးဟာခန္ဓာကိုယ်လဲကြီးထွားပြီးတော့ငြိမ်လဲမြင်မာစေပါတယ်